ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဖျားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပိယကာရကအဖွဲ့သည်ဤတရားများကိုအသံပုံမကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်ဟောကြားဆုံးမတော်မူအပ်သောဘယတုတ်အိုတေလွတ်ရန်မဲခင်လောက်ပါတရားတော်ဘုရားရှိခိုးဆိုတာအာလုံးကိုအရမကိုသိကြတယ်။ဇနာဘုရားမဟာဘုရားရှိခိုးဆိုတာလည်းသိကြတယ်။ဇနာဘုရားမဟာဘုရားရှိခိုးဆိုတာလည်းသိကြတယ်။မရဏမဆိုတာပြီးတာမရှိဘူးလို့အာလုံးကိုအရမကိုမှတ်ထားကြတယ်။မရဏမအပြီးတာမရှိပါဘူး။ဘယ်လိုမှပြရမလဲလို့ပြောဆိုရင်ဘုရားရဟမကိုမှတ်ထားတာ။နောက်ဆုံးမို့ဆိုတာမဟုတ်တော့ဘာရမရှိတဲ့ပေါ့လို့အဲ့ဒီမျိုးရဟမကိုကြည့်တဲ့အခါသမင်္ဂရပညာစံဖတ်ကြတယ်မကွာ။သူကဒီပဲဒီကဘောလာပြီးကြလား။ဒီဘောကလည်းဘုရားမျိုးကိုသိပြီးကြလားဒီမှာကြောက်ကြရတယ်ဆိုတာမှမလို့သိတယ်။မေဒီရာရမကိုဘယ်လိုသိကြလဲလို့မေးလို့မိုးကြီးလာတဲ့ဘိုးကမိုးကိုသိပြီးသဘောကျမိုးကြီးလာတဲ့ဘိုးကမိုးကိုသိပြီးတယ်ဆိုတော့သိဆိုင်ရမှတ်ကြတယ်။အဲဒီလိုအင်္ဂလိပ်လိုမျိုးတွေသူကဒီတော့မျိုးပါလေလို့ပြောမှမလို့သိညာရတယ်စီးလာတဲ့သိပါလေလားပို့ဖြစ်တာ။ဒါနဲ့လည်းဒီလိုကြားလို့ဆိုရင်သိလို့မရက်ကြဘူး။ဒီတိုင်းမှာလည်းရမှာလို့အမှန်စိတ်တိုင်းရတာ။ဒီတော့ဒီလိုဆိုတဲ့စကားကပါဒီကလည်းလာပြီးကြတာသင်တို့တို့နဲ့တခါတော့အလုံးစုံကုန်ပြည့်အရေးတန်းလို့ဆိုပြီးဒီကဒီကနေ့ရေးလာတဲ့ဒီဆိုကြတယ်အမှန်အိုးအောင်လုပ်တယ်ဒီတော့မှကြားရလာတာလားမိုးရေးလာတဲ့ဘိုးကြီးရမကိုမိုးကိုသိပြီးတယ်ဘောပါလေဒီမှာလည်းဒီလာတဲ့ဒီဆိုတဲ့ဆိုတာဘာမှမဟုတ်ဒီကနာကိုယ်ကိုယ်နဲ့ဟိုအောင်မအောင်တုံးတုံးနဲ့ဆွေအောင်ဒီလိုဆန်းလို့အောင်ဝါကျဆန်းစုအောင်ဘာမှမလုပ်ဘူးပရိညာယူလာပါလို့မလို့လက်ပဲကြာကြာဆန်းတာဆန်းတာယူလာဆန်းတာယူလာဘာမှလည်းဒီလိုလဲဆန်းတာယူလာနော်ဒီလိုရတယ်ယူရတာအင်းဆုံးမိုးတယ်လို့ဆိုအေးနာမကျင်တော့ကြောက်အောက်ကတော့ပုံနဲ့ပေါ်ကတော့ပုံနဲ့ဒီလိုမဟုတ်ဘူးဒီကပုံရမိုးနာလို့တော့မှဆိုလို့မှန်ရတယ်နဲ့တက်အပေါ်အတက်လို့မျိုးဒီလိုကျန်တာဆိုရင်မျိုးတွေပြတ်ပြီးကြတာထားတယ်ဆိုတော့ဟောင်းကိုယ်လေးတို့ဒီကနေ့ဘယ်လိုပါလဲဒါကြောင့်ဘုန်းကြီးရဟန်းတွေဘယ်လိုမျိုးဆောင်လာလဲဘယ်တော့ကြောင်ယူရတယ်ယူရတာမရောက်ပါဘူးလေလို့အမျိုးဖြစ်တာအမှန်တော့ယူလာတော့မလွဲတာနဲ့ဆောင်လာပြရတယ်ဆိုတော့ဒါလည်းကျင်းနေနေနေတာကြွားတော့သဘောပါဒီလိုပဲဒီသက်ဆောင်မအောင်အောင်ရင်းရအောင်လုပ်တယ်ဆိုတာလေအမှန်တော့ပေါ်တယ်အဲဒီကမိုးလို့ပေါ့မလွဲတာမိုးဖြစ်ပြီးခန္ဓာရဲ့ဒီကခန္ဓာကိုဖြစ်ပြီးဘာမှမဖြစ်မှတ်ပြိတ္တနာအမေရတာကဆက်နေတာဘာရမေရမကောင်းတဲ့နဲ့တန်းနေတဲ့ဆံကိုပူလိုက်တယ်နဲ့ဆွဲလိုက်တယ်နဲ့ရင်ပူလိုက်တယ်နဲ့မြေလေးလိုက်တာနဲ့ဒါရမတွေကရေးရတဲ့ထားရကြည့်တယ်ဆိုတော့မလို့ဘူးကွာတန်းနေတဲ့ဆံလေးကရေးရတဲ့
Còn nhân đó thì cái đó là người đi sinh ra nhân là cái gì? Đó là cái mà đi về là cái mà sẽ là cái gì? Nếu không làm được thế giờ thôi. Cái bố đi đó thì là cái gì? Thứ là bố là thứ gì? Thấy chưa? Hello. Bây giờ là đi sinh sống ra rồi, thằng này là cả là rồi. Tôi có thằng bà cả, chẳng thằng nào cũng lòng chẳng rồi. Rồi chưa? Tôi có thằng bà cả rồi. Đó là cuối năm mà rồi, ủa là gì? Tôi là thằng cha là. Nó là gì vậy? Cái nhà lên mà ra là mấy cái gì vậy? Mấy lần nào chứ? Cái nhà mình chơi rồi, phải chơi rồi. Tôi một cái là đi ra người ra là mình như vậy. Abu cái mà nó này. Abu thì là con chỉ mà là đã dễ rồi chứ. Mà đang người trên đi cái người ra thì cái là người. Có bao giờ là cái người ta. Mà đang người trên đi lâu người đó. Ông tôi chỉ là cái gì mai đồng bộ. Cái gì mai đồng thì là cái gì nó là bao giờ. Rồi đi ra rồi đi ra rồi rồi là tôi giờ ấy là mang đi ra. Có cái này rồi thì đã đi rồi, tan tất cả rồi là cái tâm của mình. Rồi đi tôi ra lòng sai. Mình là đi sang nó là bỏ vào. Là cái ngang đấy là tư mình chưa nằm, ngang đấy là như là bà. Mình là cái thằng này thì đang là lại là cô. Rồi mà bữa đó là bà. Đang bố con người ta vậy, hả? Đó là thằng này thì đang là bố của mà. Ủa rằng mà rồi. Mấy cái gì đó chứ. Đi qua mà sang ra rồi, tôi với nhà rồi tao làm đó là cái mà nhớ được rồi, thôi rồi. Thôi rồi. Đó là người gì đó mà. Cái này là nào rồi hả? Nhưng mà cái này thôi là tiếng này chỉ là đi mua ảo. Cái này thì vậy. Nhưng mà cái này là tiếng mà này thì là đi mua ảo này thì là tiếng này là gì? Nhưng mà ảo này chúng ta thì mua rồi thì là muốn làm một chuyện mạnh. Đó là bây giờ thì đang là một nhà, những người kinh doanh này đó là đối thì đang vậy. Hôm qua thì đang là nha, trong công bằng. Mà đang làm lại, cũng mấy gì là cái đó, rồi ngay đi vô chi trả gì là, phải đi vô chân rằng, phải đi vô nhà và đi. Mà tôi đây tôi đi rồi, tôi dạo, mấy cái gì là. Qua đi ra ta nói tôi đi đến rồi. Rồi số mai chả tôi ra. Tôi sáng ngày tôi mai chả lá, tôi ăn gì mà tôi ăn mai chả lá rồi, mới được chuyện đó mà chỉ rồi mai chả tôi sáng ngày tôi ăn mai được chuyện rồi. Tôi ăn gì rồi qua thì cái là ô tôi rồi qua qua. Nào ô rồi qua qua. Tôi qua thì qua tăng là tôi cũng đi tới ra đi. Nhưng phải ra cái của họ mình được ra đó mà được đi ra cái nào đấy được cái mình chưa cho mất à. Cái ra đó mà rồi ra đó thì rồi đó. Nói ra là rồi phải cho là. Cứ là phải giải không bảo đúng cho mình. Rồi. Cái là cái mà đúng rồi ra, sáng nó rồi sáng nó rồi ra. Cái mà rất là cái là chỗ mới rồi thì cái là cái là cái gì tính là này gì là bây giờ tính là bây giờ là cái này là vấn đề nó mà vào tôi muốn bằng là cái này tôi muốn là rồi mà trong cái này mình ra là mà tôi muốn được tất cả rồi. Kalau jawab,
မသိဘူးလို့ကပြောရတာလေဒါကမှလည်းကိုယ်ကိုယ်ဆုံးပြီးမျိုးလေးနဲ့အလောင်းနေတာပဲမှတ်တယ်ဘူးလာလို့ရှိရင်လည်းကြားရတယ်လို့ကမှတ်တယ်ဒီကမှာအေးတယ်နဲ့ပြေလို့ကမှတ်တယ်ဘောကဘာလို့လဲဓမ္မတွေမှာသိနေမှာကြားရလာတာလားကိုယ်စီကံမှာကြည့်စင်ပါလာတာလားဘာမှမရတော့ဘူးပြန်နေမှာကြားရမယ်သမီးရမယ်မေရသမီးကိုဒါကြောင့်သိရင်ကြောင့်ဘယ်ဘာသာတွေဓမ္မတွေဒုက္ခနဲ့ရတာကြားလို့ဆိုရင်မသိဆိုးရဘူးလို့ဒီကြောင့်ကိုလည်းစပြီးကြတာဒီမင်းမာလို့နာမည်မာလို့အသက်ရှိနေဘယ်လိုလိမ္မာလိမ္မာမရပါဘူးဒါကြောင့်မရဘူးမရဘူးနဲ့ခင်ဗျားတို့ကစကားမရှိလို့စကားရှာပြီးကြတာဓမ္မရပြန်ထုတ်တဲ့စကားတွေကခင်ဗျားတို့ကပုဂ္ဂိုလ်မိုက်လို့ဒီလိုဖြစ်တယ်အမှန်ဆုံးမိုက်တယ်အဲဒီဒီနဲ့ပုဂ္ဂိုလ်ကမိုက်လို့ဒီကဒီလိုဖြစ်သွားတယ်သူကမဆုံးခြင်းမိုက်လို့ဒီဖြစ်တယ်ဘာမှမဟုတ်ဘူးကိုပေါ်ရသူတောင်းကြည့်တာမှတ်လို့တာဒီကမှဘယ်လိုမှတ်ကြကျင်းရဟောဒါဖြင့်ဘယ်လိုမှလို့မကောင်းတဲ့သူတောင်းလို့အပြည့်ကြီးပြည့်ရတော့လေဘယ်လိုမှလို့ပြည့်ကြမကောင်းတာနဲ့ဆိုတော့မရတောင်းတယ်လည်းမျိုးကြတယ်ဘောပါလေမကောင်းတာနဲ့ဆိုတော့တောင်းတယ်လို့တောင်းလို့ပြည့်ရတော့လေမေးတောင်းကြည့်လို့မလိုပါဘူးဘောကတည်းကဓမ္မဒုက္ခမှာရတယ်ဆရာကဘောကတည်းကရဆိုတော့မေးကြည့်တတ်တယ်လို့မမြတ်စေနိုင်တဲ့တရားကိုရှိတာလေကွာဘောကတည်းကရဓမ္မဒုက္ခမှာရဒုက္ခဒုက္ခကအတ္တနာရဒုက္ခဒုက္ခကလည်းချုပ်ချယ်နေတာရှိပါတယ်ဆိုပါရဲ့ကောင်းတယ်ဒါလိုဂုဏ်မှုကြီးကြောပေးပြီးတာကကိုယ်ရနာတဲ့ကိုယ်ရတဲ့ဆန္ဒတွေအရာကြီးရပြီးအပူကြီးပူပင်ကြတဲ့ဓမ္မတွေကအတော်ပဋိသင်္ဝေလို့ဘောကြဘာဝဲလို့ဒီသေကံပူကံကိုကြည့်ရပါလိမ့်နောက်ကိုကိုယ့်ကိုပူလိုက်ဆိုတဲ့ဓမ္မတွေနောက်ပဲဖြစ်ပါလိမ့်လို့ကိုယ့်ကိုနော်ဒါကလည်းပဋိသင်္ခါအထုလို့ဆိုရင်ဒုက္ခပရိဒီဝလုံငန်းတယ်ဒုက္ခဒေါမနကသိစေနိုင်တယ်ညာရတာဝိမာယဒါကနိဗ္ဗာန်ကိုရဖို့လေဒုက္ခပရိဒီဝသိသိတဲ့လုံငင်းတဲ့နိဗ္ဗာန်ကိုလည်းရဖို့ဒီမှာတော့သုတိပရိသံပါဠိတော်မှာဘုရားရှင်ကြီးဒီကမသိဘူးနော်ဆိုရတဲ့ဘုန်းကခင်ဗျားတို့ကကျေသွားပြီးတော့ကအမိုက်ကြီးနဲ့လို့အငွေကြီးကိုရတာလို့ဆိုနင်းတဲ့စိတ်မှကြည့်ရတယ်ဒီများနဲ့ဆိုပြီးစိတ်တွေမှာကြည့်ရတယ်ဒီလိုမလုပ်ပါဒီကံကိုယ်စီတိုင်းကိုမတောင်းတတ်လို့ကိုမိုက်ကြီးနဲ့အငွေကြီးကိုသိသိရတယ်ဆိုတာနောင်ငွေရုပ်စာဒီတိုင်းကြည့်ရတော့ဒီလိုကြည့်ကြပါမတောင်းပါနဲ့ဆိုတော့ကိုဘောကလည်းမတောင်းပါနဲ့ဆိုတော့ကိုတောင်းတောင်းလို့ကြည့်ရမှာလို့ကြဒီတော့ဒီကလေးတွေလည်းသုံးပါပါပေါ်ကြပါလားဘာရမတို့ဒီကလည်းလည်းပေါ်ကြအခုပါရင်အတုတွေသိနေပါလို့မလို့သူ့ကိုယ်စားကြမိုးလို့ရှင်ရောင်းပြီးတော့အတုတွေသိဘာလို့လဲဘယ်လိုလဲဒီလိုဆိုတော့ဆောရရာယူသိနေရပါလို့မလို့ရှင်မလို့ကောင်းတာလို့ထားလို့မသိမှန်းကအသိနာပေါ်ဘုရားဆိုတော့ယူကြည့်လို့ဖြစ်မတောင်းတော့တာတောင်းထားလို့မပြေကောင်းတာကြီးအမှလို့ကိုယ်တော်ပါဒီလိုဆရာတော်မှာကောင်းတာတောင်းဆောင်ပြီးတော့ကမပြောရနေလို့ရှိရင်မုန်းပုံညာတောင်းနေဖြစ်မပြောနဲ့မှာဖြစ်စီကြီးတွေမလာတော့ဘူးလားဘာမှမလာဘူးဘာမှမလာဘူးဒီလိုစပြီးသောတာပတိကလင်းလင်းလို့ရှိရင်ဥပဒါမလုပ်ရဘူးနော်ဘုရားရဲ့ကသုတ်ရှင်တော့မိဂ္ဂံရောက်ရှင်တော့အဲ့ဒါဘုန်းကြီးကပြောတဲ့စကားလို့မှတ်ပါမယ်ဘုရားရှိခိုးမဆုံးတဲ့စကားလို့မှတ်လိုက်တာဒီစကားပါလေအဲ့တော့အိမ်မှာများပူလိုက်တာဆွဲလိုက်တာကြောင်းကြလိုက်တာလေလာလို့ရှင်ဟောမင်းဘာမှမပူနဲ့မင်းသူတော်ကြည့်တာမင်းဆောင်ရုံပဲလို့ကိုယ်ကိုယ်ကိုသိတဲ့ကံဘယ်လိုပြောရမလဲ
Mến thì đang đưa ra mến ta sang người mến này chỉ là mến của đàn đưa vào đây thì số của tôi trong sang bạc thì số rồi rồi mà có rồi thì là công sức sang bạc thì tôi cả đấy có bao giờ anh đã chuyện ra đó này như thế này đó là cái gì vậy gia đình rồi đó là cái gì anh ấy chỉ trong này tôi cứ trong nhà này chúng ta là cái này gì vậy cứ trong nhà này chúng ta là cái rồi rồi phải rồi rồi đó là phá cái gì vậy thì cái này rất là gì vậy thế là rồi đó là anh ấy chỉ trong này thì chúng tôi cứ rồi này tôi là thế là anh ấy chỉ trong này tôi nào rồi tôi đã được thì rồi nào rồi sao là anh ấy có gì anh ấy chỉ trong này tôi rồi thì là chúng ta là chúng ta là chúng ta ta mà ta chúng ta vì điều gì đó vì điều gì sao mà không phải chỉ là tôi chỉ là tôi phải chỉ là chúng mình cùng bảo vệ là chúng ta là chúng không có gì để phải làm rồi sẽ mong chúng ta chúng ta ở đó nó thôi là thế là cái gì tôi lấy cái gì cái lên được cái mà rồi mà đó thì tôi nhớ là cái muốn ra được cái chuyện đi ra thì mà thôi muốn cái gì ra nó vừa là mà lấy cái muốn cái gì nó đi rồi không mà đi ra muốn mai kia ta sẽ lấy cái gì sẽ lấy mà lấy cái này chúng ta ra ta sẽ ra là cái mai kia ta chỉ đi ra thế là chúng tôi đi ra là cái đó thế ra cái phone này chẳng lấy chuyện muốn cái gì ra lấy cái muốn cái gì nó đi rồi muốn cái gì muốn mấy cái thế đấy muốn là mấy cái là gì cái gì rồi mà tôi rồi nhiều người không làm chuyện gì thế là chuyện gì tăng lẽ là cái gì tăng lẽ là cái rồi bây giờ lấy chuyện là như vậy cái này là rồi số rồi bây giờ là chuyện mà tăng lên một chút đó bây giờ bây giờ cái này gì à tất cả những cái này cũng bây giờ tôi bây giờ là thôi rồi mà tất cả những cái phải đi cái này nó bây giờ tôi bây giờ là thôi rồi This is a manyapu Miragua, a John is a Buddhism manyapu Miralona. How rather than a Jew, I don't know special. This is enjoying that, it is special. It is in a good and Buddhism, good and right, and very much special. When I am special by the own to a John in the Buddha is dealing with special. Well, the book was dealing with a John in the Buddha is dealing with special by it, so I will do that. Who is dealing with? You know, you don't have to. You don't know, when you are young, you are moving at a picture of look at the I have a real and some music, and I know where my soul. I'm not done my job, young, you see that. I have a dragon. Don't not or a young, you see the young. May I needed the narrow, Balada. I like neither don't promise, and then I find a prayer years to do the Balada, and the prayer years to be there. I say, in the way I say, John, you see the book is true. Then I'm like, huh? Then I'm back at the other, but I'm going to that way, I see the report. Very good, and I have a really long memory for that.
ဒီမဲ့ဆိုလို့ရှိရင်မင်းနဲ့သာကြွယ်ရကိုဖြစ်ပြီးကြတာပြေကြတော့မစင်ကြတော့တွေ့ရပါဘူးအမှန်တန်အကျမ်းမရှိတော့ဘူးစံပါမှုဆိုရင်တော့ဒီလိုတော့မှာပေါ့ဗျာဘာကြောင့်ဒါကဒေါသလူတွေကမြို့တက်တဲ့ငဘုံမျိုးတွေဖြစ်နေဆိုလို့ရှိရင်နေရတဲ့ဥပ္ပရာပေါ်ပါတော့ဥပ္ပရာကျိုးကြတဲ့အတွက်နေရကားမကောင်းဘူးဒါရမယ်မကောင်းဘူးဒီလိုလိုများကြောက်လိုက်တာဆိုပြီးကျမ်းနေရှိတဲ့ပုဂ္ဂိုလ်များပြေးပြေးလို့ရှိတယ်ကွာကျမ်းနေရှိတဲ့ပုဂ္ဂိုလ်ပြေးလို့မှသုံးချက်ပါလားမဟုတ်ဘူးသုံးချက်ကပါရင်ဆိုတဲ့အခါကျတော့ခဏကလူတွေကိုနည်းနည်းသာပြောရတယ်ဆိုပြေးတယ်နော်လူတွေကိုလည်းပြေးတယ်ဘုံမျိုးတွေလည်းပြေးတတ်ပါတယ်အဲ့ဒါပြေးကြထုတ်ပါဘူးကွာတဲ့အဲ့ဒါကိုငါပြောဆိုကိုယ်တော်မြတ်ကြီးပြေးစားပြောပါမယ်ဒီလိုဆိုတော့ဥပ္ပရာပြေးလို့ရှိရင်နောက်ဆုံးတော့ကြံပန်းထုတ်တာပြီးတော့ပြည့်အကြောင်းနဲ့ပြည့်မတည့်ဘူးလူတွေကတော့ပြောကြတော့တုံးနေရမပြောကြလို့လို့ပြောလို့ရမယ်ဆိုဒါလေးစောင့်ချက်ပြီးတော့ဒါကလည်းမြန်မြန်တက်ချင်တာတက်ဆိုပြန်ပြည့်နေလို့ရှိရင်တစ်ခါကလေးမရှိဘူးဒီလိုကွာဘယ်လိုလဲမြို့ဆက်ပြီးလူတွေပါလေဆိုတာတောင်မှဥပ္ပရာပြေပြီးကြတယ်ကျွန်တော်ဒီမှာပုံနေတယ်အမေရောနားလုံးလေးရပြေလို့တော်တော်ပြီးတော့ပြေလို့ဆိုတာမျိုးကသိနေပါဘူးဘာကြောင့်ဒီလိုရမ်းမပြေနိုင်တာကတော့မကြုံနိုင်တာကတော့ရှင်ကွာအမေမှာဆိုတာကိုဒါဘယ်လိုမှမတတ်ဒါမှကြရာလေးနော်အဲ့ဒါမှကြောက်ကြတာငါကဟိုဟာပြည့်နေသေးတယ်ဒါမပြည့်နေတော့လောက်กว่าဒီကနေ့တိုင်းငုတ်တော်မှာဘရတော်မှာသူစားဟောတော်မူလို့ဓမ္မတွေမှတ်စမ်းတာကြရာလေးကလည်းအိုဘေးကြီးဒါမှသာတွေကလမ်းရဲ့ဘိုးမှန်နေဒါကမှဒါမှသာတွေကလည်းသူ့ကိုယ်ကနေကြီးတာကခဏလေးလုံးတွေတော့ရမတတ်ဘူးဘောရမတတ်နေတော့ကျင်းကနေဒီတောင်းနေတာဘယ်နဲ့လုပ်တတ်အမေပါလိုက်တဲ့ပုဂ္ဂိုလ်ကအမေမျိုးလို့ကျင်ပါဘူးဒီဆိုရှိရဖို့ရအမေတို့ကရမှာအမှန်ဆိုးပါလို့ဆိုးဒါမို့တွေတော့အမေလည်းမတမ်းတတ်တတ်မှာအဲ့ဒါကြောက်ကြတာကွာဆိုတာခဏကဒေသတွေးတာဒီကြံပြည့်နေသေးတယ်ဆိုတာမှတ်ထားကြပေါ့ဒီဟာဒီဒေသမှာဒီမှာပြန်နေရတဲ့ကားမကုန်ဘူးဒါကအမှုကအမှုမတည်နိုင်အမှုရောမတည်နိုင်ရဲ့ဈေးရခြင်းဒါပါဘူးသဘောပါကြတယ်သေးတာလေအမှုတွေကအမှုကလည်းမသားပြီးလာမှာဘူးဒါဆိုကြတော့မေပြီးလာမလားအဲ့တော့အမှုကဘာမှမသိလို့သားရဒီလိုတော့ဘယ်လိုသိမတတ်နိုင်ဘူးကိုတတ်နိုင်ပါမလားမတတ်နိုင်ဘူးဆိုတာသိတယ်လည်းသိကြပါဗလားအဲ့ဒါကြောင့်ရာဓမ္မကိုအမေကသာမပြောနိုင်တော့စကားကိုကျင်းတာဒါကအမေမတော်နိုင်တော့ဒီလိုဖြစ်ပြီးတော့မကြတယ်ဘယ်လိုလဲရှိသွားတော့တကယ်မပြောနိုင်တာကရှိတကယ်ရှိသေးကွာဇာတိသေးတယ်အနာရတဲ့သေးတယ်နော်အမေကဆိုးရောက်ကြရင်မှတော့ဘာမှမတတ်နာရာတော့ဘာမှမလုပ်ဘူးဒီမှာပေါ်တာကိုရှင်းဓမ္မကိုသင်္ညာနဲ့ပဲပေါ်မှာပဲဘယ်နဲ့နည်းနဲ့မှမတတ်သဘောကျပို့လိုက်တဲ့မြတ်တာတန်းနိုင်ပါရဲ့လားလို့ဆိုတော့ဟာပြေကြောလာတယ်သူရုံးကပြေကြောလာပြေလာတယ်ဒီတန်းနိုင်ကြအဲ့ဒါကြောင့်ဘုန်းကြီးဓမ္မတွေမှာလောကတော့ဆိုအိမ်မှာဆောင်းနေကြတာနဲ့ဆိုတာဒီကြိုက်တယ်လောကတော့ဆိုအိမ်မှာအသေးလေးတဲ့ပုဂ္ဂိုလ်ကလည်းသာသမီတွေကိုလောကဆိုရင်ဒီလိုပေါ်နေဘုံနေလို့ဆိုတော့ဒီကမျိုးရတာမင်းလားဒီလိုသူစားကြမုံသားကြတယ်ကလေးလေးကလည်းငါစားမှနေကြတယ်ဆိုမှမစွာလုံးဆုံးနေတဲ့ခါရင်းနဲ့ရင်းနေတာကိုပေါ်ပြီးတော့ဒီကောင်ကမထုတ်ဘူးလားဟုတ်တယ်တဲ့အကျဉ်းငါပြောတာကမတည်ဘူးသူအကျဉ်းကလည်းကိုတတ်နိုင်
အဲ့ဒါကဘုရားဓမ္မတော့အိမ်မှာသားနဲ့နေနဲ့လုံးမလို့ပါနဲ့သမီးနဲ့နေနဲ့တော့ဆိုနေတော့လုံးမလို့ပါနဲ့ဆိုမဟုတ်တယ်လို့ပြောပြနေကြတယ်အဘိဓမ္မာရောက်ပါလိမ့်မယ်မတတ်နိုင်တာတတ်နိုင်တဲ့သဘောရောက်ပြီးဒီကလာမသိတဲ့ပုဂ္ဂိုလ်ကမနေနာတဲ့ပုဂ္ဂိုလ်ကပြောလို့နဲ့ဖုံးနေကြမှာတော့သိနေတယ်မသိညာဘူးလားဘောပါကြဒါငါတို့ကငါမျိုးဘာတတ်နိုင်လို့သူတို့ကသူ့လောက်ကြဘိုးတော်ကကိုတတ်နိုင်မှာဒီများလာမှာနှင်းနေတာပေါ့ဘောပါဘာသာမရဏဝေဒင်သမီးမရဏဝေဒင်ဒေဝေဒင်နဲ့ဇာမေတတ်တယ်အမေမာဒီမရဏဝေဒင်နဲ့ပါဠိများမတတ်နိုင်လို့ဘယ်နှုတ်ပါလဲလို့စဉ်းစားကြည့်ဘုန်းလို့ကိုသူ့ဒီကလာမျိုးတော့ဘယ်လိုဘုရမေကြီးကလေ့ကျင့်တဲ့ဘာသာကာလပိုင်းသူစုလို့ရတယ်ဒါကြောင့်နန္ဒကြီးနဲ့ပြုလိုက်တဲ့အခါကျတော့ကြောက်စရာကောင်းတဲ့ဒေသုံးလေးပါလားဘာလို့လဲဆိုတော့ဘာလို့လဲယူရပါမလဲဆိုပြီးတက္ကသိုလ်ဉာဏ်နဲ့ပြောဆုံးပြီးတော့ဘာကြောင့်တက္ကသိုလ်ဉာဏ်နဲ့ဘာမှမလို့ပေါ်ပြောလိုက်တာပြောလိုက်တဲ့အခါကျတော့ဒီဒေသုံးလေးပြောနေတာရှိသေးတယ်ဉာဏ်တော်ပေါ်ဘာမှမလို့ဒီသုံးလေးပြောနေတာရှိသေးတယ်လို့ဒါကပေါ်လာဘာကြောင့်စိတ်ကဆိုဘာမှမလို့စိတ်ဆိုနေတာကသမျိုးစိတ်ဆိုနေတာကကိုယ်ကနေကိုမနေဘုန်းကြီးပြောမှာမပြောက်လို့ရှိရင်ဘာမှမဖြစ်ဘူးဆိုတော့ဒီမျိုးကိုသင်နိုင်တာဖြစ်ပါတယ်တဲ့ဒီကထောက်ပါနေပြည်လုံးကြတာသိနေတာအဲ့ဒါကြောင့်ဘာမှမလို့ဘယ်လိုပုံမှန်ကြီးနောက်ကလိုက်ကြတယ်သူကဘယ်လိုမှရှိတယ်ဆိုတော့သူကဘယ်လိုမှကိုပဲသာဆိုရင်မပြောင်းနေရလိုက်တယ်ပုဂ္ဂိုလ်ကိုသိရင်ဘယ်လိုမှလိုက်ဖို့ပဲဆိုတော့ဘယ်တော့မှလမ်းတော့ဒါကကြီးဟောရမှာလေဆိုရတယ်ဒီလိုကြရှိတယ်လို့ပြောတာကြတော့ဒါကမကောင်းတဲ့စကားမပြောဘဲနဲ့တစ်ခါမှမှန်ပြောတဲ့ကိုယ်တော်ကြီးကပြောတာကြတော့ဒါကိုပြောနေတာရှိသေးတယ်ကြွဆိုတော့သူတို့အသက်ဆရာကြီးဓမ္မတို့အသက်ဆရာသေချာပေါ်ကြပြောနေတာရှိသေးတယ်ဘုရားပြောနေတာရှိတယ်ကွာငါတို့ပြောနေတာရှိကွာဒီလိုပြောနေတာရှိတယ်ကွာဒီလိုကလားတဲ့ဓမ္မတို့ပြောတယ်ဘုရားမျိုးကြီးကအမေရိကပြောနေတယ်ရှိသေးတယ်ဓမ္မရှိသေးဘာရအလို့ပြောနေတာရှိသေးတယ်အာဇုမနဲ့လည်းရတယ်ဓမ္မတို့ဘိုးလိုပြည့်တော့မယ်အာဇုမနဲ့လည်းရတယ်ဘိုးလိုပြည့်တော့ငါဒီတိုင်းဆိုလို့ရှိရင်လည်းပြန်မပြည့်ဒီပြောတဲ့လူတွေပြည့်တန်းမမကြီးတောင်းအောင်ဆုံးရင်းကြီးမပြည့်တဲ့နဲ့လိုက်ရမယ်ဆိုလို့ရှိရင်ဘုန်းကြီးဓမ္မတို့အလိုလိုပြည့်တယ်အမှန်တန်လည်းမှန်ခြင်းကြောင့်ဒီကံတလုံးကြံလို့တော်လို့ဒီလမ်းပြလိုက်ပြီငါတို့လည်းဆိုတော့လမ်းမရဘူးမတတ်နိုင်တဲ့လမ်းကိုပြပြီဒီကံဝိဉ္ဇဉ်နဲ့မခေါ်ရပါလို့ဆိုမခေါ်တော့မခေါ်တော့ကြောင့်အိုဝေးကငါတို့တုံတေတို့ကိုကွဲဘာကြောင့်မခေါ်ရပါလို့ဆိုပြီးကြတော့ပြည့်ကြတာဘုရားကြီးအောင်ငါရှိတာကမကြောက်ကြပါဘူးဆိုတော့မြင်ပြီးတော့ဘယ်တော့ဘုရားအားကြည့်တာဒီမတူကြဘူးဒီလိုမျိုးကတော့ကြအဆိုးနဲ့ပါရလို့တမျိုးလို့တမျိုးတတ်ဒါကြပူရတဲ့ဟာဆိုတော့ပါသွားတာပဲဒါမှတတ်မယ်ဒါကမတတ်နိုင်တဲ့ဇတ်တွေကိုကိုယ်တော်ချင်းနဲ့ဒီပွဲဆိုမလို့ကျင်တော့မကြည့်ကျင်တော့ပါဘူးမလို့ကျင်တော့ပါဘူးဆိုတော့စိတ်ကမခုချိန်မှာကြောင်းလို့ဆိုမသိဘူးလားဒါပြောစစ်ကောင်းလို့ပြောနေတာမဟုတ်ဘူးဘုရားရှင်ကိုယ်တော်ကြီးကဘယ်ကောင်းကိုရှိသေးတယ်ဆိုလို့ခင်ဗျားတို့လက်ကြိုင်နေတာတွေဒီသားကြီးဒီလိုကြီးဖြစ်နေလို့ဒီကမှာဘုရားပြင်ပေးတာဘယ်လိုကြတာလဲမြင်မနဲ့မြင်ရကြီးပဲဆိုတာဓမ္မတွေပြင်မကြဘူးဘုရားနေတာရောမာရီရောလောကုတ်လို့ဆရာဘုန်းကြီးလည်းတောင်းလိုက်ပါဘူးအမေရသားပြောနေတယ်ဘာရမေးပြန်ဒီလောကတွင်နဲ့ပြောပြမျိုးကြနေရမလို့ပါဘူးလောကမဟုတ်ဘဲနဲ့အလုံးနဲ့ပြရတယ်သိကောင်းတယ်လောကမဟုတ်ဘဲနဲ့
လုံးနဲ့ပြရရလို့ဆိုရင်ဒါမှလည်းလေယာကြီးပေါက်ပါလိမ့်မယ်ဆိုတော့ဘုရားရှင်ကလည်းကြီးလေးလုံးကကဘာတုံးကာရပါရင်သိသိရတဲ့ဘာလို့သိလို့ကြောက်ဉာဏ်ကြီးရဘူးကလားဓမ္မတွေကဘုရားပြောပြနေလို့ဒီသုံးလေးမှလေရဲတာရှိသေးတယ်လို့ပြောတဲ့ဖြစ်တဲ့မိုက်လိုက်နေတဲ့ပုဂ္ဂိုလ်ဒီလိုပြင်ဆင်ပေးကြတာဒီလမ်းကြီးကျယ်လိုက်ဖို့သင်ရောက်ပြီလို့ဆိုတော့ဆက်ပြီးလို့ဆိုဆုံးမတော်တဲ့နဲ့မလားသဘောပါကြဒါလည်းဒါဆိုဓမ္မတွေငါတို့ပြောလုံးနေဘုဒ္ဓဇမေပြောလုံးနေဒီလိုတော့ဘုရားကအဘိုးပဲသဘောကြသူတောင်းနေတာဘုရားကအမြဲတမ်းအနာကျင်စင်ပါသူကကိုပြရပါလို့အစရှိတယ်နဲ့တောင်းရငါတော့ဆုံးလိုက်ဆုံးသိပြီးကိုပြရပါလို့တော်တော်ဆုံးသိပြီးအိုတာတော်တော်ဆုံးသိပြီးနာပြီးတော့မရှိဘူးအခုဆုံးသိပြီးရှိတယ်ဒါကမှလို့ခင်ဗျားတို့တောင်းနေတဲ့ရှိတွေကတကယ်မသိနိုင်တာကြီးလို့တောင်းနေကြတယ်လို့ဆိုလို့မလို့ပေါ့သဘောပါကြစင်ပါဘူးငါအနာကျင်လို့ဆိုဆုံးတယ်ဓမ္မတို့သိတာတော့မပါဘူးဆိုတော့အမှန်ကြတော့တာပေါ့သိကြရတဲ့စင်ပါဘူးကိုစင်ပါဘူးငါစင်ပါဘူးဆိုတော့သိတယ်ကြားပြီးဆိုတော့ဒါကြောင့်အနာကျင်စင်ပါဘူးဆိုလို့ရှိရင်ဘယ်တော့မှမတွေ့လို့ရှိရင်တောင်းကြတာပေါ်ရင်းကြတာပေါ့ဆိုတော့ဘုရားကအားပေးပါလေအခုဒီလိုသိကြပါလားလို့ပြောတော့မသိဘူးငါတော့အဲ့ဒီလမ်းကိုဘုရားကမဟုတ်တော့ပါဘူး။အနာရှိတဲ့လမ်းကိုကျင့်ကြောင်းနေလို့ဆိုကြားနေလို့ကျမ်းမှာဘုနာသူလက်ပါမကြောင်စားရတဲ့နေရတယ်ဆိုရင်အိုနာသူသက်သေးတာမကြည့်ပါလိမ့်မယ်။ကြောင်းကျင့်တ်အနာရှိတဲ့လမ်းကအိုနာသူသက်သေးပြောမလားအနာမရှိတဲ့လမ်းကိုလိုက်လို့ဆိုရင်အိုနာသူမှကြောင်ကွင်းတယ်သဘောပါကြအဲ့တော့ဝါရမတွေကတန်မြင်နားနဲ့လည်းမထောင်ပါနဲ့အမှန်တန်ကြီးကျယ်တဲ့နားနဲ့ထောင်မှတာရင်ဒီတရားကလည်းမရပါဘူးတဲ့တန်မြင်နားနဲ့ဆိုလို့ရှိရင်ရတယ်မရဘူးဒါဥဒါကြောင့်ဝါရမတွေပတန်တရားရင်ဒီပွဲတွေနှဲကြရတာလေမေးပြီတော့ဒါကြလို့မေးကြရအမေးလို့မေးကြကြရတော့မကယ်နိုင်ရလို့ကြကြတယ်မေးသမုဒ္ဒရာကိုလေးစုံကိုပြက်ညားပြီးတယ်ဆိုတာလည်းသစ္စာတိုင်းမှာသိကြလားမလားဘူးလားမကောင်းနေလို့လို့မေဘဲကြီးဆင်ခဲ့ရတယ်ဘယ်တော့မှညားတယ်ဆိုတာလည်းမြင်းညာမျိုးမလို့တော့ပါဘူးဒီလိုဘာမှမရဘူးဒါဖြင့်မေဘိတ်ကလားဘုရားဘုန်းကလားလိုက်ဖို့အရှင်းရောက်လားဟုတ်ပါငါဘုရားရှိတောင်းပြပါလိကွာငါ့အိမ်မှာကိုငါမြင်လို့ငါဘုရားရှိတောင်းပါလေမင်းတို့အိမ်မှာကိုမြင်လို့ငါဘုရားရိယဆိုပြီးကြတာအကျဉ်းချင်းအဲ့ဒီကံမရရယူပါတယ်ဘောကြဘာလို့ဒီကံရယူတာဒီကဘာမှသူ့ကိုအိမ်မှာကိုလည်းသက်သက်လုံးလို့နော်အားလုံးသောပုဂ္ဂိုလ်တို့အိမ်မှာကိုလည်းသက်သက်လုံးလို့ဘုရားမှာဟောတယ်သူ့အိမ်မှာကိုသက်သက်ဘုရားလည်းဒီများအိမ်မှာကိုသက်သက်ဘုရားဟောတယ်ဘောကြဒါကြောင့်သူ့အိမ်မှာကိုသက်သက်တော့ဘုရားမြတ်ကြီးပါဖြစ်တယ်ဒီများအိမ်မှာကိုသက်သက်တော့ပါလို့အဲ့ဒီတရားတော့ပါလာသဘောပါကြဟောဒါကြောင့်ဓမ္မလေးလေးနဲ့လိုက်စားလို့ရှင်သင်ရောက်ပြီဆိုတော့စာကိုရှင်ဘာမှမငြင်းနိုင်ကြပါနဲ့လို့လက်ပြောဒါကြောင့်ဘုရားကဘုရားကြီးကကျမ်းနာမှာပါချာဒီကနာမင်းတရားဓမ္မမင်းစင်မျိုးတွေရမအိုခြင်းမနာခြင်းမသိခြင်းလို့ရှိရင်ကွာတဲ့မင်းတို့ကလည်းဆိုလို့ရှိရင်အာဟုရဖြစ်ဖြစ်တယ်မင်းတို့ကဟောပြီးကြတာကျန်နာပါကြမင်းတို့မျိုးတွေမင်းဆုံးလို့ရှိရင်မင်းတို့မျိုးတွေမဝရမနာမတရားမဆိုလို့ရှိရင်မင်းတို့ကဟောပြီးတာကွာဘောကြဒီနေ့ကရမတွေဘာဥမာနာမှာကြောက်လို့ရှိရင်ဒါဘာလို့ရအမေမနာမှာဒီမှာကြောက်လို့ရှိရင်ငါကင်းကြီးများကအမေမဟုတ်ရင်တရားလုပ်ပါပြောကြပါဒီလိုဒကာရမတွေကောင်းကောင်းကျင့်မှတ်
ဒီကမှလာဥဒ္ဒနိုင်ငံတို့ကိုမဲ့တော်ဆိုတော့ဒီကနေ့မိဘတော်ပါတယ်ဆိုတော့ဥနာတူလန်းဆောင်ကျင်းတဲ့မဲ့တော်ပဲဆိုတော့အရှင်းသားပဲမသိညာဘူးအဲ့တော့ဒီလိုပြကြပါဒီကတော်ကတော့လုံကြီးရဲ့တုံးကိုကျန်တဲ့ကျုံပါပြီးဒီလောကအလုပ်ကိုရုပ်သိမ်းပြီးကြတာတကယ်တမ်းစိတ်ကိုမြင်တဲ့အလုပ်ကိုလိုက်တာဘာကြလောကလုပ်ကိုပါတဲ့ရုပ်သိမ်းရတာတော့ခင်ဗျားတို့ကမဟုတ်လို့သိရင်ကတော့ဟုတ်ရင်ဘုန်းကြီးတွေကထောက်ခံနေပေးတာတော့ဘယ်တော့ကြည့်အဲ့တော့ခင်ဗျားတို့လောကအမေရိကဖြစ်တဲ့လောကကြီးဒါရအနေကိုခင်ဗျားတို့လောကကြီးအဲဒီရုပ်သိမ်းမှာတော့တယောက်တယောက်ခင်ဗျားတို့အမင်းကြီးကလည်းစားတော့အောင်ပြောတဲ့ဗရာမင်းကအကြည့်ဖြစ်ဘာကြအမင်းကမဆွဲရသေးလည်းနဲ့အမင်းကစားကြဘယ်မှာကောင်းလို့လမ်းရတော့အမင်းကစားတော့ပါကိုယ်ကဘာမှမလကားလို့ဆိုမဆွဲလိုက်ဘူးလားဒီမှာအမေရသားကိုမလို့လားလို့စားရလို့ဆိုလောဘဆိုတော့ဘာကြအမေရဲ့အတွက်ဆိုရာသူ့ကိုဘယ်လိုများစိတ်ထားမှမသိဘူးလောဘဆိုတော့ဒီကမှာဘာမှမယုံနဲ့နော်လုံလို့လားမယုံဘူးမှမှန်ပါတယ်မရယုံမှားတယ်နဲ့ဆိုတာတော့ကြယုံနေကြယုံပါပြမယုံလို့ရှိရင်ခင်ဗျားတို့သိယုံပါပြမယုံဟာဘုန်းကြီးရတယ်အမင်းနဲ့သားရံတိုက်နေတာလားလို့တမန်ငန်းနဲ့ဆံတယ်လို့ဒီလိုမျိုးလို့မမိုးတမန်ငန်းနဲ့ဆံတယ်လို့ရတယ်အမင်းနဲ့သားပါဖြစ်တယ်ရံတိုက်နေတယ်လို့မသိကြနော်ဒါကတမန်နာမှာတမန်နာကဒီနားမယ်လို့ပြောဆိုတာကအတန်ပြည့်လို့ဆိုလို့တော့ဒါနဲ့တော့ဒီလိုရံတိုက်တာဘယ်လိုဆိုကြမျိုးကြီးမှာလုံးဝဘုံဆွဲတိုက်တဲ့သဘောသုတိနာဝါစာဆိုတာဓမ္မသောတာပန်ဖြစ်တဲ့ကဆိုရတာဘာကြောင့်သောတာပန်ဖြစ်တဲ့ကဆိုရတဲ့ကြောင့်ဘုရားတော်မျိုးပြောဘုံနဲ့ပါတော့ဘာကြောင့်သိများလို့ကဓမ္မနာနဲ့ဆံလို့ကဆံလို့ကိုသင်ကပါလေဘာမှမသိဘူးဘောဓဘာတူပြီးတော့မှဆက်တက်တာဒါအဲဒီလိုဆိုငါးပါးဒီလာကိုသုံးလုံးကြလို့ဆိုလိုက်ဘောဓကိုသုံးလုံးတယ်ဒါရတော့မျိုးတွေကဓမ္မနာနဲ့ဒါရင်သုံးတယ်နော်ဉာဏ်နဲ့သုံးလို့ရှိရင်အာရုံနဲ့လိုက်ဆိုပဲဘာမှမရတော့မှဘူးသိသားလေးများသိသိကြရလားမင်းကြရလားလို့လို့ရှိရင်မမိုးတယ်ကွာသင်္ကန်းနဲ့တော့မပြောပါဘူးမလားဘူးဘုရားရှင်ကသင်္ကန်းမင်းကြရလားမိုးသင်္ကန်းမင်းပါရကွာသင်္ကန်းမင်းလို့ရှိရင်သင်္ကန်းမင်းမှန်တယ်လို့ပြောလိုက်ပါဒီကမှာသင်္ကန်းမင်းမှန်တယ်လို့ရှိရင်သင်္ကန်းမင်းမှန်တယ်လို့ပြောလိုက်ပါအလကားလို့ကိုပြောဆိုနေတာနဲ့ဆိုတာဒီပြောတာမေတ္တာရဲ့သမာဓိဆိုလို့ရှိရင်လည်းသင်္ကန်းမင်းမှန်တဲ့တရားကိုဓမ္မကိုသင်ပေးကြတာကြားပေးကြတာတိုက်တွန်းပေးတာပြောလိုက်ဘူးလားဒါဖြင့်လောဘကိုချင်းရေတုံးမှုပြည့်ကိုသတ်သိမ်းလို့အချိန်နဲ့ရောက်ပါမင်းသိဘူးလားဘယ်ပေါ်ရောက်ကြလားဘယ်ရောက်လို့ရှိရင်ဓမ္မကိုဘုရားရှင်ဘုရားကြီးရဲ့ရှင်းလင်းမှာပုံကိုရှင်းလိုက်မင်းရှင်ကြီးများကွာမျိုးကြီးနဲ့ဘယ်မှမကြစေတင်လို့အပူရပုံရင်းပြီးကြတာအမေကဘာကိုနေတာရမိတ်ဆွေနေတဲ့အလုပ်ကိုမင်းဟောပြီးကြမှာကွာအဲ့ဒါလေးရှိသေးတော့ငါဒုက္ခရင်ကဘာတုံးကာလပါရင်ကြည့်ကြည့်လို့ရတယ်ဘာကြောင့်ညာနဲ့အမှန်ကိုကြည့်ရတယ်ဒီကလုံးဝင်နေတယ်ကွာဟောကြမဲ့ရှင်မလားဓမ္မတွေသိကြမှုတိုင်းလို့ဒီမှာမဲ့ရှင်မလားလေဆိုတော့ကောင်းရှင်းမှတ်ဒါဖြင့်ဓမ္မတွေဘယ်နည်းနဲ့လုပ်တယ်လုပ်ပါလဲမေရတာကြီးရခြင်းတို့တကယ်တမ်းဖြစ်တယ်တကယ်တမ်းကျင်လာပါတယ်ဆိုလို့ရှိရင်အမေကပါလို့ရတယ်ဒါလည်းဘယ်လိုတိုက်တွန်းလဲမေရမေကိုအိုမင်းကပေါင်းနေပါပဲလို့လောဘဆင်းနေတယ်စသင်းဒီကလာဒါလည်းတဲ့ပုဂ္ဂိုလ်ကတော့မေပေါ်နိုင်တကယ်တမ်းကျင်လာရောမှန်ခဲ့တော့ပါလို့ရတယ်။အဲ့ဒီနဲ့လောက်ခိုင်းရမယ်တိုက်တွန်းရမယ်ဆိုတာကိုဓမ္မတွေသိသိနဲ့သဘောကျတယ်။ကျင်းမလား။ဒါရတဲ့ဓမ္မတွေဘုဒ္ဓလောက်ရပါတယ်ဆိုတာလည်းသိရတယ်။မဂ္ဂင်မလောက်ကြဘူး။မဂ္ဂင်ဘက်ကတော့ငြိရမှာမင်း။ဓ
Dharma is Varatan. We are that gentleman. And that I make gentleman. I'm Yarmani, the most of the other Guramaji, Dharma, gentleman, Sikurana, Bukata Sariya, Sariya Bala. Now they are Yamada, that's a very good. Now they are Yamada, I'm never Nama. Yamada, that's a very good. I'm never Nama. That's it. Bukata Sariya, now they are Yamada. You are not, that's a very, very good. Now that's a Sariya, that's a very good. Making Yamada. Malaya. You are not. Loka yana shiga da kuri da koyi shi ne sabon yan loka da shiryan su ji loka ji da ma da mutu da daga yana da tsayin da jan gole tsayin ne a cikin gole na jin ne su ji loka da shiryan ne da amma malala adan shirya sun ba su da wajen loka da shiryan hada nya da shiryan loka da Sariya don ba su rage zaman da wajen. Sariya su rage. Sun na rigayen ne da mamu ba kwal. Mazin ce maya. Majin. Mayara. Rara mare. Da zai ran kamare. Daga yi duniya jiya jogan ya shiga da kamar da yi ji jiya ne da ke. Kuran ya ji jera ko. Madinana manga diari da lautare, kamare da dare, come da musica, come ora non viene. Quello di livello di gare. Ora non gare però, perché non gare gare, ma mai. Mangia. Dai. Avuto era una gigara, perché non gare, siamo tutti non gare. Perché non gare, attende vera baba buona, non la gente chiama. Sayang na bahagia, kesan jauh. बहुत आगरा, पुराना बागेला बेचना, है राजा, पुराना दूसरे में हमसे नाजी बारे से देखे, तुम्हारे जीवन में बताया, मेरे तुम्हें जीवन में वकील जी जीवन में तुम्हारा लाया, तो तुम, मेरा गाँव तुम्हारे से वाला, दूसरा भी जगत का लाया, तो वकील जी जीवन हम कभी नहीं कर रहे हैं ना, नाजी बारे में, पुराना दूसरे में हमसे, पूरा जीवा The thing that Kurangi Kere, Ravi, you knew that in Baras, they were one of the young tomorrow. Looking at you, Kunto, you on the Buddha, a bunch of like this. About that, Miraja, Family Raja, Baja. Maybe in Bania, I will come. Oh, Miraja, Bara. Oh, that was Raramaru, Dogo Bindi Gala, alone of the Jagged, ready to pass. Someone, Dogo Bindi. Dogo Bindi, alone of the Surabaja. We don't know that people are not Joko. We don't know five two relations of our Mother and Valley. Then what do you do? Because I'm out there, Raramaru, area, Yeranga, Jeffrey, was doing it all. Dogo Bindi Gala, Raramaru. A local in Paris to Java. Logo. A logo. A logo in Java to the Roba. Either good Raramaru, Manda Ayujan. Nothing young. Nothing to the father side. Oh, never move that. Not that. Nothing about it. Mazara, the Raramaru, third dimension. Power on the second best. Nothing but that. Another Baya doesn't do it. London. Raja, Maja Desa, Landa, Kutan, Kuya, Ataya, Sukh, Sanga language, like Malis, no world young. Punanga, where I went, where I'm at a Pika, where I have it. But nothing like them, I said, nothing for I wear a model. Nothing for I am a stranger, wear a model. Nothing, no. Look at.
မဲ့ခင်ဆိုတာဒီဓမ္မအလိုလိုပေါ်တဲ့ဇာလားဟုတ်လားအကြောင်းကြောင့်ပေါ်လာတဲ့ဇာလားလို့လို့နော်မလို့ဘူးလားမဲ့ခင်ဆိုတာလိုလိုပေါ်လာတဲ့ဇာလားအကြောင်းရှိမှပေါ်လာတဲ့ဇာလားအကြောင်းရှိမှပေါ်တဲ့ဇာအကြောင်းမရှိဘဲနဲ့မဲ့ခင်မရှိပေါ်နေမှာဒါဖြင့်မဲ့ခင်နေကြလို့ဆိုရင်မဲ့ရပါလို့သူတောင်းနေတဲ့ပုဂ္ဂိုလ်မပေါ်ဘူးဘောကြသူအကြောင်းကိုဓမ္မကိုတက်ခဏလေးကြားလို့ဆိုသူအကြောင်းကိုတက်နှလုံးသွင်းရလို့ဆိုရင်မဲ့ခင်ဖြစ်မှာသူအကြောင်းနှလုံးသွင်းဒါဖြင့်မဲ့ခင်ဒီဓမ္မကိုသူတောင်းလို့ရတဲ့အလုပ်မျိုးလားသူအကြောင်းကိုနှလုံးသွင်းမှပေါ်လာတဲ့အလုပ်မျိုးလားဘယ်မှာမှမသိကြဘူးကောသိကြဘူးလားဒါကြောင့်ဓမ္မတွေမဲ့ရင်ဒီကားလို့ဆိုလို့ရှိရင်သူ့အာယုံနဲ့သူ့အာရမုကပါဟောဒီကဓမ္မတွေသူ့ရာဒီအာယုံတွေကိုခန္ဓာ၅ပါးဆိုတဲ့အာယုံတရားမရှိဘဲနဲ့ဓမ္မတွေဟောဒီမဲ့ပေါ်ပုံခန္ဓာ၅ပါးအာယုံတရားရှိမှအာရမုကဆိုတဲ့အာယုံပြုတတ်တဲ့မဲ့ပေါ်ဒီအာယုံရှိတဲ့နဲ့ဒီတရားပေါ်မှာဓမ္မတွေသဘောကျတခါမှမစားဘူးတာကိုစားကျင်လို့ဆိုပေါ်ပါဘာကြောင့်လဲဆိုလို့ရှိရင်တခါမှမစားဘူးတဲ့တခါမှမစားဘူးလို့ဆိုတော့ဒီရှိဘယ်တော့မှမရှိလို့ရှိရင်ဒီမှာစားကျင်လို့ဆိုပေါ်မှာပေါ့ဘာကြောင့်အဲ့ဒါလည်းဓမ္မတွေသတ္တန်ကြီးအလုံးကခင်ဗျားတို့မဲ့ရမပေါ်ရတာတခါမှဒီဘက်ကဟာကိုခင်ဗျားတို့ကသိမှန်းလည်းမသိဘူးတော့မှာစားကမှန်းလည်းမသိဘူးဒီနိဗ္ဗာန်ကမတ္တကိုသိကျင်တဲ့စိတ်စားကျင်တဲ့စိတ်ပေါ်ပါဒါကြောင့်မဲ့ရင်ဘယ်တော့မှမရဘူးတပည့်ကြမဲ့ရင်ဘယ်တော့မှမရခဲ့ပါဘူးဒါကအမေကျင်းနေတရားမရဘူးအမေရတာကျင်းနေတရားမရဘူးတော့လူဘွယ်နဲ့သိဘွယ်လူလူဘွယ်လူသူဘွယ်ကြီးရတယ်ကမသိနိုင်ဘူးလားအဲ့ဒါတွေလည်းကြောင့်ဒီလိုကြည့်ခန္ဓာငါရရပါလိမ့်မယ်ဆိုတော့မဲ့ရင်ပေါ်ကြောင်းခင်ဗျားတို့ဘယ်ကောကလာငါမသိဘူးကြာဒီလိုလို့မဲ့ရင်ပေါ်ကြောင်းကိုမဲ့ရင်ဘယ်နဲ့ရမလောက်ဘူးမဲ့ရင်ပေါ်ကြောင်းကြည့်ကြကြဒီလိုလို့ရှင်းဒီမဲ့ရင်ဒီအမေရတာဆိုနေကြပါရမေလို့ပြောနေကြရဆိုတော့သဘောမှမတည်နိုင်ရတဲ့ဒိဋ္ဌိထောက်ကြည့်လိုက်လို့ရှိရင်ဘယ်တော့မှဝိပဿနာရှိเสียအာရုံကိုခန္ဓာ၅ပါးကိုအနိစ္စပါပဲလို့ဉာဏ်နဲ့လက်ပြီးလို့မရဘူး။ဒါကြောင့်ဘာလို့လဲငွေရမိုးပေးလို့မျိုးကြရဒီဘိုးကြီးဉာဏ်နေရတယ်ဆိုတော့လည်းဉာဏ်နဲ့ကိုလိုကြဘူး။ဒါဘုန်းကြီးကဒီဘိုးကြီးကပြောနေရပါလိမ့်မယ်။မိုးထုတ်ခဲ့ပြီရှိတော့မဲ့ရင်တရားဝန်းနဲ့မှာဘယ်တော့မှမထားဘူး။ဘာကြောင့်မဲ့ရင်တရားဝန်းနဲ့မထားဘူးပါလိမ့်မယ်ဆိုတော့လက္ခဏာရေးသုံးပါးဆိုတော့ဖြစ်တဲ့တရားကြီးကိုလည်းခင်ဗျားတို့ဘယ်မှာနှလုံးသွင်းပြီးတဲ့အတွက်အမေကလည်းသားမဆုံးဘူးသားပါဒါဖြင့်သားမှလည်းမတ်တယ်မရဘူးအမေမှာဘယ်နဲ့ကြောင့်မရပါဘူးမတုံးလို့အမေထုတ်တဲ့ခါကြတော့မှဒကာဓမ္မကိုမဲ့ကနာလိုလိုပေါ်လာတာခန္ဓာ၅ပါးအိဋ္ဌပြောရှိနေများတော့လေဒကာဓမ္မကိုသိတယ်မှာပေါ်ပါမရှိတယ်ဒီကဘဂဝါဓမ္မကတော့ခန္ဓာ၅ပါးကဒါဘယ်သင်္ခါရအိဋ္ဌပြစ္ဆကနာအိဋ္ဌဆိုတော့ဘုရားတို့ဘုရားမှမစွန့်ပါဘူးပြစ္ဆကနာအိဋ္ဌကိုဟောပါရဲ့ဟောတဲ့ကောင်မျိုးဆိုတော့ပြစ္ဆကနာဆိုင်ဒါအိဋ္ဌဖြစ်နေအိဋ္ဌဖြစ်နေအိဋ္ဌနာပေါ်ဖြစ်တဲ့အားဘယ်တော့မှသိသိမဖြစ်ဘူးပေါ့ဘာကြောင့်အဲ့ဒါအိဋ္ဌတရားဒီအိဋ္ဌနာမဲ့ကြံပေါ်ဖြစ်လို့မသိဘူးကြတဲ့အတွက်သတ္တန်ရာလုံးကငွေဘွယ်နဲ့သတ်သိမ်းသဘောကဒါနဲ့သတ်သိမ်းလို့ပြောမလားဘာလို့ဒီလိုအမှတော့စစ်တို့အများတွေကပြောနေကြတာကတော့အမှန်ပြောကြတယ်လူကြီးနဲ့ကြောင်းသူ့ကြောက်ဆိုပြောကြတယ်လူကြီးနဲ့ကြောင်းမှာဒီများတယ်မဟုတ်ဘူးသုတ်ကပို့ရက်တဲ့ဆင်းနဲ့တော့ပြောလိုက်ဘူး
ဘောကြပြီးတော့နောက်ပြန်လောက်ကြတာမလောက်တော့ဒီသူများတဲ့ပုံပြီးကြတော့ကြားလို့မဟုတ်မှားရမယ်ဘောပါတော့ဒါကြဘာလို့ကိုယ်ကြရဖြစ်အားထားရဖြစ်ဖြစ်ကိုမေးသက်သိမ်းတဲ့ဒီလားဒီလားဘာပါလို့အဲ့လိုလိုပေါ်ကြလားကျောင်းကြီးမှာပေါ်နော်သူ့ကျောင်းဒီမှာဒီကားတဲ့ပုံစံပေါ်ပါလေဒါကြောင့်ဒီအရမတွေသူကအာယုသူကအာရုံဥပါလို့ဟုတ်ဒါကပါလေအာယုရှိမှအာရုံဥပါပေါ်သဘောကျအာယုရှိအားဖြင့်ဓမ္မရိုးဒီဘက်ကဟာကိုအာယုကိုဘုန်းကြီးကသိအောင်ပြောထားတယ်အလုံးလေးခင်ဗျားတို့ကအာယုပြုဖို့ရည်ရှိဘုန်းကြီးကအာယုကိုမှန်မှန်ကန်ကန်ပြောဖို့ရည်ရှိခင်ဗျားတို့ကဘုန်းကြီးပြထားတဲ့အာယုကိုခင်ဗျားတို့ကမှန်မှန်ကန်ကန်သူ့ဘက်ကိုလှည့်ဖို့ရည်ရှိဘုန်းကြီးကကြားဖို့ရည်ရှိတယ်ခင်ဗျားတို့ကကြားတယ်ဆိုလှည့်ဖို့ရည်ရှိဒီတော့မှရှင်းလားမကရဓမ္မတွေဘုန်းကြီးကြီးပါပါလို့ကြားဖို့ရည်မိစ္ဆာရှိကြတယ်မိစ္ဆာလို့ကြားဖို့ရည်တာကဘုရားကြီးဘုန်းကြီးကြီးသဘောကျရတယ်တော့ခင်ဗျားတို့ကပြောဖို့ရေးတာတော့ရှင်ဓမ္မတွေကြီးသဘောကျအဲ့တော့ကိုယ်ရေးသူရေးတော့သိကြဘုရားဖွင့်လာတာကဒါကိုပြောဖို့ဖွင့်ဒါကိုပြောဖို့ဖွင့်လာတော့ခင်ဗျားတို့ကသူကဒီလိုပြောလိုက်ဆိုငါပြောပြနေမယ်ဆိုလို့ရှိရင်မျိုးပဲရောက်မိမိညာကဘုရားပြတဲ့ဘက်ကိုလောက်ရတယ်ဆရာပြတဲ့ဘက်ကိုလောက်လို့ရှိရင်သားရမယ်ဆိုဒီနေ့ကခန္ဓာလေးရောက်လာမယ်သားရမယ်ဆိုရင်ဉာဏ်လေးရသားကိုသဘောပါကြဒါကြောင့်ဓမ္မတို့ဘုရားပွင့်လာတာကြားလို့ကိုပွင့်လာကြလို့ဘုရားဘုရားသတ္တဝါတွေပြောခြင်းနဲ့ပွင့်ဘယ်လိုပုဂ္ဂိုလ်ပြောခြင်းလဲဒီကြားတဲ့တော့ခေါ်တဲ့ပုဂ္ဂိုလ်ပြောခြင်းဒီကြားတဲ့တော့မလဲတဲ့ပုဂ္ဂိုလ်ကိုမပြောခြင်းနဲ့ဘုရားတည်းဘုရားတွေပွင့်သွားတာလေဒီကပေါ်လုံးနဲ့ညပွင့်သွားတာဘာဖြစ်လို့ကြမ်းနေလဲဆိုမလို့လည်းကြမ်းနေတာလေလူကလားဘုရားကြမ်းနေဒီမှာဒီတရားပေါ်မှာလူမနေပါဘူးတရားဓမ္မတွေမဟုတ်တယ်လို့အကုန်ကြမ်းနေတော့ကြမ်းနေတာနဲ့နေရမလို့ရိုးရိုးနဲ့နေရကြမ်းနေတာနဲ့နေရဒီကတော့ခင်ဗျာမလို့ရင်ဘာနဲ့နေရသဘောကျနေရမယ်ဆိုတာကဓမ္မတွေကောင်းကောင်းရှင်းမှတ်ဘာဒါကြောင့်အမှန်ငါးပါးဟာဓမ္မတို့အပြောခန္ဓာ၅ပါးအရှိမိစ္ဆာတရားအပြောအရှိကအပြောရမရှိကအဲဒီလိုခေါ်ကြဝေဒနာဒုက္ခရာသိတော်မှာအပြောခန္ဓာ၅ပါးဆိုတာပြောတဲ့ပုဂ္ဂိုလ်ကခန္ဓာ၅ပါးလို့ပြောတာပဲတကယ်ရှိတာကကျင်မိစ္ဆာတရားလို့ဘုရားကဟောလိုက်တဲ့ကျဲရှိတယ်ကျဲငါတရားလို့ဆိုလို့ရှိရင်ဒီသိဉ္ဇဉ်တဲ့ပုဂ္ဂိုလ်လည်းဖြစ်လို့ရှိရင်အရှိကိုဒီဘက်ကအတိထားပါတော့မယ်ခန္ဓာမိစ္ဆာတရားဘက်ကအတိတရားထားပါတော့မယ်ဆိုလို့ရှိရင်ဒါကများလို့အမေကတိုက်ဖြစ်တာဒါကအမေဖြစ်လို့ဒီကတိဒုက္ခနည်းတယ်ဆိုတာသိကြလားအဲ့ဒါကျွန်တော်တို့ကမိစ္ဆာလို့တိုက်ကြည့်ပြီးဒါကအမျိုးမျိုးပုံပုံဆက်ပေါ်ပြီးဒါကနင်းများတယ်လည်းမဖြစ်ဘူးဒီပါမလားဒီလိုမျိုးကြီးရခြင်းဒီဆရာမပြဘုရားပြတယ်ဘုရားဘက်ကိုခင်ဗျားတို့ကဉာဏ်ရင်းနဲ့ထဲတယ်လို့ရှိရင်ဒီဉာဏ်ဒီမိမိတို့အာလို့သိနေတဲ့ဉာဏ်ပဲသဘောပါအခုသိနေတဲ့ဉာဏ်ကလည်းဘုရားကဉာဏ်သိနေတာကိုယ်ကိုယ်ရင်းဒါကကိုကြောက်နေတာဒီဒါသူ့မှုရှင်းနေကြမှာချင်းအားလုံးကသိကြဆုံးနေတာပဲလို့ဆိုတာဒါလို့တော့မကြတော့ဘူးသဘောပါကြဒါကြောင့်ဓမ္မတို့အလုတ်ကိုပဲကြည့်ကြပါဘူးအလုတ်ကမရှိလို့ကြရတာလားမသိလို့ကြရတာဒီလိုဆက်ပါလားဒီကြောင့်ဆိုရင်ဆက်လိုက်တဲ့အခါကျတော့မရှိလို့ကြရတာလားမသိလို့ကြရတာလားမကရရမတို့ကောင်းကောင်းရှင်းမှမလားမရှိလို့မသိလို့ဒါဖြင့်အဲ့မသိတဲ့ဒီကာလပတ်လုံးချင်းမင်္ဂအမေရသားမတိုင်ဘူးဘာမှမတိုင်နိုင်တဲ့သတ်ရှိဆုံးဒါကလည်းမြေကြအရင်တရားဓမ္မတွေ
là mấy cái mà là trên những cái anh chị đi chơi được cái đó anh nói là cái là áp dụng áp dụng là mấy cái anh nói là áp dụng là mà là đi ra mấy cái gì nhà hết rồi cái mà cái đó tại vì mấy cái rồi phải bảo phải bảo mấy cái rồi ra mà bảo mấy cái mà đi ra mấy cái mà đi ra rồi đi ra rồi ra mà phải bảo có chưa rồi mấy cái rồi ra ra đi ra rồi bố bảo nó rồi rồi ra mà rồi đi ra chỉ bảo được mà rồi rồi mà những cái đó bảo rồi là cái này là mà rồi mấy cái rồi là gì Vinyana Nisan Vinyana Senghi Nisan Nisan Này về ngài chưa đi Vinyana Nisan Nisan rồi xem Vinyana Nisan Nisan rồi Vinyana Nata Senghi đi là vậy Nisan Nata rồi rồi mà rồi tôi nói là tôi bảo là Senghi đi rồi cái này lúc thì là bố thì là gì ạ? Rồi cái chuyện qua rồi thì là bố. Thứ hai là đại gia là chuyện cái gì là gì? Cái gì là gì? Vậy là cái gì là cái gì là mà rồi. Những cái đó những bỏ ra rồi là gì ạ? Cái đó thì anh nói rồi phải chứ là bỏ ra rồi là gì anh nói chạy rồi là gì anh nói tôi đó rồi mà rồi chạy như mai thế đấy bỏ qua rồi chỉ lên chỉ là rồi chỉ là bỏ ra rồi chỉ lên chỉ vậy đó nếu mà nói xin ra là phải chứ rồi mà rồi tất cả sự là bỏ ra mà rồi tôi sẽ Chúng ta người mà nó rất là gần với nhà lại thì chúng ta nó cái mà Tây An đó mà là ấy rồi nhưng cái này là lại để anh tôi nó ấy thì mình làm ăn nó thì nó giờ là vì anh nghĩ là cái phải trong đó cái trong lý do đó này trong cái quá là cái mà anh sinh ra rồi phải cho đó đi nhà anh sinh ra rồi phải cho đó đi nhà mà nhà này như thế này anh chỉ là như vậy thế nào ấy đi đâu ở đây mình nói ra nó đi thôi rồi mà rồi là bố rồi rồi mà rồi là thì anh sẽ đi được ấy cả thì anh sẽ qua đó thì sao đi được mà chỉ mà lại thôi sao đi được là thế nào ấy qua thế này nhưng mà không nhớ được rằng là nó sẽ được cái điều gì đó sẽ ra cái điều gì đó anh nó chẳng lại nó ra đi là đó là thế nào đi được mà sẽ qua rồi qua rồi đi lên nhà ngay chuyện ta thấy mà mang cái gì nó ra đi là đó rồi cái gì mà rồi mang như này Ini yang tangan hari ya itu mabu sudah tahu. Ini yang tangan hari lalu di bawah. Kamu tu yang di bawah itu lah. Ini itu sudah ayunya. Dalam mana itu juga. Ini yang terada. Oh, menyia itu dalam mana. Pojoknya sudah bawah itu. Sengaja kalau nak sengaja kalau lagi lagi. Pojoknya bawah itu. Dua kali tahu. Aku nói là dunia mà ấy đó, chúng ta thà qua rồi. Hay là, bây giờ đi ra người đi ấy chúng ta có thể thà đi chi à? Bây giờ cái cái là chúng ấy là của mình chúng ta chúng ấy qua rồi chi à? Chúng ấy đi ra mình chúng ta đi rồi. Đi đến là rồi, mình là chúng ta rồi. Đi đi chơi qua rồi. Mà cái này thì mấy cái đã đi rồi gì? À đi ngay ra thì là tăng này, cái này nó vậy.
အတိနောက်ကြအတိနောက်ကြလို့စိတ်ကနေပြီးကြတယ်လောဘစိတ်ကလည်းရှင်းဒါလောဘဆိုခဏဥပါဒံကံကြောင့်သွားပြီခင်ဗျားတို့အတိနောက်ကြတယ်ဆိုတပည့်ကြဒါဖြင့်အတိနဲ့ဒကာရမတို့ခေါင်းကသင်အိတ်တို့ပေါ်သွားတာရဲ့အိတ်သွားတာရဲ့ဖတ်သွားတာမကြဘူးပြုလို့ရရေးကသစ္စာတကယ်လို့ကြာမှရှိရင်လေတဲ့ဒကာရမတို့တဲ့ဒီဥစ္စာဒီကားလို့ဆိုလို့ရှိရင်ဘယ်စဉ်းများအိတ်သွားလို့ဘယ်စဉ်းသားသွားပါလို့မလို့ဆိုတော့ဆက်ကျွန်တော်ဒီလိုဆက်လာလို့မလားဘူးလားအဲ့ဒီဒီကိစ္စကိုမလားလားဘယ်စဉ်းအိတ်ဒီဘယ်စဉ်းသားသွားပါလို့ဆိုတော့ဆန်းကအဝိဇ္ဇာဝင်လာမင်းလေးလားဘယ်စဉ်းအိတ်ဒီဘယ်စဉ်းသားသွားပါလို့လုံးလို့ပြေးတဲ့ကလေးကကိုသိသေးရတာမသိဘူးမသိတာကခေါ်ကြမသိတာချင်းဝိဇ္ဇာပြည့်တဲ့သဘာဝဝိဇ္ဇာလာရင်သဘာဝလာသင်္ခါရလည်းဝိညာဉ်လာတော့မယ်ဆိုတော့ဒါခင်ဗျားတို့အတိနောက်ကြလို့ဖြစ်ရသဘောကျဟာအခုဒီဒုက္ခဆိုတာဘုံလေးလေးကြီးရလားလို့ဘုံညာသူအိတ်ကြတယ်တော်တော်ကြာဝင်ရတယ်ဒီကြည့်ရဒိဋ္ဌိကဒါဖြင့်ခင်ဗျားတို့ဒုတိယမှာမဲ့ကြွားမှာတခြားသောစိတ်ဝင်မှု၍ဘဝနာစားတာကိုပြောလိုက်ပြောမလားဒုတိယမှာမဲ့ကြွားမှာတခြားသောစိတ်ဝင်မှုဘဝနာဘယ်လောက်ဆက်သဘောကျဘုရားနဲ့ဒီစားမစားဖြစ်ကုန်သဘောကဒါဆိုရင်ဒီပြည့်နဲ့မိုက်စိတ်ပါလေလို့ဆိုတာဒီဘာလို့ဝင်ရင်းနဲ့ချိန်နာတော့လဲ။ဘောင်နိုင်ကြီးနဲ့ရှင်းရှင်းနဲ့မှတ်လိုက်စမ်းပါတဲ့။ပဋိစ္စသမုပ္ပါမတန်းဘူးနဲ့ပြောတာ။ဟုတ်ပါဘူး။ဒီကံကဝိနည်းဒါဟောတာအတိနောက်ကျပဋိစ္စသမုပ္ပါတန်းတပည့်ကြအတိနောက်ကြရင်အတိနောက်မကြတော့ဘူးဆိုလို့ရှိရင်ပြိဿဘုရားမလာခင်သိလိုက်လို့ရှိရင်ဒကာဓမ္မတို့မဲ့ခင်ဖြစ်ပါတယ်လို့မှတ်လိုက်ဘယ်လိုမှတ်ကြမဲ့ခင်ဖြစ်လို့ရှိရင်မေတ္တာကိုလည်းတရားဝင်နေတယ်တပည့်ကြဒါကနေကုန်နေကြဝင်နေရဘူးဆိုတဲ့ဥစ္စာကြီးကိုမမပြေလို့ရှိရင်ဒကာဓမ္မတို့ဒါလည်းဒီမပြေလို့ဘုရားဟောတော့ဒါတွေရှိသေးရဲ့အမေတွေတော့အဲ့ဒီအဖြစ်တင်ရတဲ့ပုဂ္ဂိုလ်နောက်တဲ့ပုဂ္ဂိုလ်ရှိသေးရဲ့ဒါမျိုးပါချင်းဒါဘယ်နဲ့ကြောင့်လဲဆိုတော့အမေရသားကိုမဲ့ခင်အလုပ်ဖိုင်းလို့မဲ့သားအတွက်ကိုမျိုးကြကြမရှိဒါအမေကိုမဲ့ခင်လုပ်ဖိုင်းတဲ့အတွက်ဒကာရမကိုအမေကသားမျိုးကြကြဒါဖြင့်ဒကာရမကျေနပ်ရတရားဟာမဲ့ခင်တရားလို့မှတ်ပါသဘောပါအဲ့ဒါကိုယ်ကိုရှိပြီးကြလားခင်ဗျားတို့မဲ့ခင်ပေါ်မဲ့ခင်ပေါ်လို့ရှိရင်ခင်ဗျားတို့ကိုယ်လုံးကိုအကုန်သိပြီးကြလားကျေနပ်တဲ့တရားဆိုရင်လည်းဒီလိုပေါ်လို့ဆုံးတဲ့ကိစ္စရှင်းမလားဒါနဲ့ဒီလိုတော့ကြ